เนี่ยเราสเต็ปโปรซอฟต์แวร์โอเทมเมอร์ซะรอประถมต้องแลนดิ้งออบเจกต์ติกเนี่ยนี่สับไปตัวจริงอ่ะเนาะถ้าแชปเตอร์1ติดกันซะบ่เออสเต็ปโปรเราต้องเนี่ยบาชิงอ่ะบาชิงไอ้บาชิงบ่เนาะเซเลเตอร์ซีรีส์ก็6เนี่ยตัวมาเออไปบาชิงเหมือนต้องสเต็ปโปรต้องเหมือนส่วนกูซอฟต์แวร์ตัวต้องเนี่ยลีลาได้คําจนเราอเมริกันชิมป่ะเลยฮิสทอรี่ก็ตัวเนี่ยบาจองดีซอฟต์แวร์ต้องมาเนี่ยตัวก็บาดิบาจองกาวเนี่ยบดุดิเบลูอินจิเ
ဒီ step 2ရဲ့ basic feature တွေကိုနားလည်အောင်ကျွန်တော်တို့ဆက်ပြီးရှင်းသွားမယ်။နောက်ပြီးရင်ဒီ step 2 VAI software ကိုကျွန်တော်တို့ဘယ်လိုစပြီးဖွင့်ရမလဲ။နောက် step 2ရဲ့ user interface လို့ပြောတယ်ကျွန်တော်တို့အသုံးပြုရမယ်။ကျွန်တော်တို့အသုံးပြုတဲ့ user ရဲ့เนาะ jargon ပေါ့မြင်ရမယ်။သူ့ရဲ့ interface ပုံစံဒီဘာတွေဘယ်လို component တွေကွဲထားပြီးပါမယ်။เนาะနောက်ပြီးလို့ရှင်ကျွန်တော်တို့ step 2မှာ project တခုစမယ်ဆိုရင်ဘယ်လိုလုပ်မလဲ။step 2ကိုကျွန်တော်တို့တခြား file တွေတခြား software တွေနေပြီးတော့ file တွေလာပြီးတော့ဖွင့်မယ်ဆိုလို့ရှင်ဘယ်လိုလာပြီးတော့ import လုပ်ပါမယ်။เนาะဒီဘိုင်းလေးတွေရှင်းပြပါမယ်။အဲတော့ step 2ဒီအဓိကကျွန်တော်တို့ဘယ်အတွက်အသုံးလုပ်ဆိုလို့ရှင်ဒီ structure ပဲတခုကျွန်တော်တို့စောက်တဲ့အခါမှာအရင်ဆုံးအပြင်မြေပြင်မှာ on ground မှာကျွန်တော်စမစောက်ခင် virtual structure အနေနဲ့ဘယ်လို off show ပဲဖြစ်ဖြစ် on show ပဲဖြစ်ဖြစ်ကျွန်တော်တို့ structure တခုကိုကျွန်တော်စောက်ကြည့်လိုက်ဆောက်တဲ့အခါမှာကျွန်တော်တို့ရဲ့ method ကဘာနဲ့တောင်းလဲဆိုပထမဆုံးအဲ့ဒီ structure ကိုကျွန်တော် create လုပ်ကြည့်တယ်။တကယ်ပြင်မှာစောက်မယ်အတိုင်း create လုပ်ကြည့်တယ်။ပြီးရင် analyze လုပ်မယ်။ analyze လုပ်လိုက်လို့သူဒီတကယ် stable ဖြစ်လားပြီးလို့ရှိရင်ကျွန်တော်တို့တကယ်တဲ့ stress တွေနော်ဒီနေရာရဲ့တန်းတွေကိုခံနိုင်မလား။ stable ဖြစ်မလား။တကယ်ပြီးလို့ရှိရင် strength တက်ကောင်းမလား။ပြီးရောမှာကျွန်တော်ကအဲ့ဒီဟာပုံမူတည်ပြီးတော့ join connection တွေဒီကောင်တွေ design လုပ်မယ်။အဲ့တော့လုပ်တဲ့အခါမှာကျွန်တော်တို့ကဘာလို့ဆိုရင် step 2ရဲ့ environment ဒီ modeling environment ဒီ very flexible လူသုံးပြရတဲ့လူစားအဆင်ပြေလွယ်ကူတဲ့ပုံစံမျိုးနဲ့သွားမှာပါ။အဲ့တော့ပထမဆုံးကျွန်တော် basic 3 basic activity ကျွန်တော်လုပ်ရမယ်။အခု step 2မှာကျွန်တော်ဒီခုနကတော့ပြောခဲ့တဲ့ create analyze design ဆိုတာကိုလုပ်တဲ့အခါမှာကျွန်တော်တို့ကဘာနဲ့သွားတော့ဆိုရင်ပထမဆုံးကကျွန်တော်တို့ရဲ့ model ကို generate လုပ်မယ်။ model generation ကို step 2မှာခဲ့လို့မလုပ်နိုင်အောင်ဆိုလို့ရှိရင် general software တွေနေပြီးကျွန်တော် import ထည့်မယ်။ပြီးရင်ကျွန်တော်တို့ဒီ analytical results ကို calculation တွက်ချက်မယ်။နောက်ပြီးရင်ရလာတဲ့ result ကိုကျွန်တော်တို့ verification အတည်ပြုပြီးတော့ design လုပ်မယ်။အဲတော့ step 2ရဲ့ဒီ basic feature တွေကတော့ကျွန်တော်တို့အောက်မှာပြောထားတယ်။ step 2ဒီ 2D ရော 3D ရောကိုကျွန်တော်တို့ graphically modeling လုပ်နိုင်တဲ့ environment ကိုသူဖော်ပြပေးထားတယ်။နောက်ကျွန်တော်တို့ step 2မှာဘယ်လို analysis structural analysis တွေကိုကျွန်တော်တို့ perform သွားလုပ်ဆောင်လို့ရတယ်ဆိုလို့ရှိရင် static analysis ရပါတယ်။ big data ရတယ်။ pushover analysis ရမယ်။ response pattern, time history, keyway, backlink နောက်ပြီးလို့ရှိရင်ကျွန်တော်အခုလက်ရှိသုံးနေတဲ့ timber steel concrete ဒီ design တွေကိုကျွန်တော်တို့ဒီမှာ structure analysis အနေနဲ့ step 2မှာကျွန်တော်တို့လုပ်ဆောင်လို့ရတယ်။အဲ့တော့ step 2မှာကျွန်တော်တို့ဘာလို့လုပ်လို့ရအောင်လုပ်ဆိုရင် 2D တို့ 3D CAD model တွေကိုလည်း generate လုပ်လို့ရတယ်။သူ့မှာလည်းလုပ်ရတာရန်လွယ်ပါတယ်။အဲ့တော့တခြား software တွေနဲ့ generate လုပ်ထားပြီးသားတွေကိုလည်း step 2တွေကိုလာပြီးတော့ import ထုတ်လို့ရတယ်။အဲ့မှာကျွန်တော်နားလည်ရမှာ file format တွေကိုနားလည်ရမယ်။အဲ့ file format တွေကိုတစ်ခုနဲ့တစ်ခုကူးပြောင်းမှာဘာတွေမှားနိုင်တယ်ဘာတွေလုံနိုင်တယ်ဆိုတာကိုလည်းသတိပြုရမယ်။ဒါတော့နောက်သင်ခန်းစာတွေမှာပြောမယ်။အဲ့တော့ပထမဆုံးကျွန်တော်တို့ဘာတွေဆက်ပြောမလဲဆိုရင်သူ model တွေလုပ်လို့ရတယ်ဘာတွေလုပ်လို့ရကျွန်တော် trust တွေ b member တို့ plate တို့ solid linear နဲ့ non linear k ပဲနောက်ပြီး curve linear b နေဒါတွေကိုကျွန်တော်တို့ model လုပ်လို့ရတယ်။အဲ့ဒါဒီမှာဟုတ်ဘယ်မကဘင်းနေကျွန်တော်တို့wing load area floor moving load တွေအတွက်ဒီ load တွေအားလုံးအတွက်ကိုကျွန်တော်ကပါစီ model automatic load generation facility လည်းပါပြီးသားဖြစ်တယ်။အဲ့တော့ဒါတွေကိုကျွန်တော် advance အနေနဲ့ဒီမှာဒီနောက်ပိုင်းသင်ခန်းစာတွေမှာတွေ့ရလိမ့်မယ်။ load generation လုပ်ရတဲ့အပိုင်းမှာဘယ်လိုတွေလုပ်တယ်ဆိုတာကိုတွေ့ရလိမ့်မယ်။အဲ့မှာရှောင်းရံနေလည်းရှိတာပေါ့။နောက်ကျွန်တော်တို့ model တစ်ခု step 2မှာ create လုပ်မယ်ဆိုရင်ဒီမှာ structure ရဲ့ template တွေရှိတယ်။ဒီ template တွေကိုဘယ်လို customize လုပ်မလဲ။ template ဆိုတဲ့သဘောတည်း AutoCAD ပဲသုံးသုံး၊ Revit ပဲသုံးသုံး၊ Tekla ပဲသုံးသုံး၊ဘာပဲသုံးသုံးသူ software တွေတိုင်းမှာကျွန်တော် template တွေရှိတယ်။ Excel ပဲသုံး၊ Microsoft Word ပဲသုံး။ template တွေဒီကျွန်တော်မှာရှိတယ်။အဲ template တွေကိုကျွန်တော်ကအသင့်ယူပြီးသုံးတဲ့အခါကျရင်ကိုယ့်ရဲ့ company ကိုယ့်ရဲ့ stand နဲ့ကိုယ်လုံးမဲ့ဟာနဲ့အန်ကအရောင်လို့ customize ပဲဆိုတာဒီကျွန်တော်တို့ပြုတာပြောင်းတာကိုယ်လုံးမဲ့အရာနဲ့ကန့်ညီမဲ့ဟာကိုပြုတာပြောင်းနောက်ပြီးရင်ကျွန်တော်တို့ structure elements တွေ support တွေ property တွေ load တွေဒါတွေကိုကျွန်တော်တို့ on off toggle ဆိုတာ on off လုပ်လို့ရတယ် load တွေကိုတချို့ချိန်တွေမှာပြမယ်တချို့ချိန်တွေမှာမပြဘူး support တွေကိုတချို့ချိန်တွေမှာပြမယ်တချို့ချိန်တွေမှာမပြဘူးဒါတော့ကျွန်တော်တို့ report အတွက်လည်းအဆင်ပြေတယ်
ီ token လုပ်တဲ့ဟာဒီ robot update မှာပဲဖြစ်ဖြစ် model လုပ်နေတဲ့အချိန်မှာပဲဖြစ်ဖြစ်ဒီဟာတွေရဲ့အရေးကြီးတယ်အဲ့တော့ပထမဆုံး step pro စပြီး run မယ်ဆိုရင်ဘယ်ရနေသွားမလဲဆိုရင် starter က all program တွေက step pro vi နဲ့ step pro ဆိုတဲ့ဟာကိုကျွန်တော်ဖွင့်မယ်အဲ့တော့ windows 7ကိုကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ all program တွေကနေပြီးတော့ start all program တွေကနေပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုရင် step pro ကျွန်တော်တော့အခုဒီမှာဆိုရင်သူဒီ base software နေလာတော့ဆိုရင်သူက bundle ရနေလာတယ်အဲ့တော့ bundle engineering ဆိုတဲ့တရားကျွန်တော်အခုလက်ရှိဒီဟာလေးနေတော့နည်းနည်းလေးပွဲနေနေလိမ့်မယ်နော် step pro အရင် version နေတော့ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာလဲ step proဆိုပြီးတော့ဒီလိုမျိုးသူကလာတယ်အခုကကျတော့ကျွန်တော် software တွေရဲ့ step pro ကိုကျွန်တော် version နေအများကြီးထည့်ထားတယ်ဒီကောင် so step pro ဒီ bundle နေထုတ်တာဖြစ်တယ် bundle engineering တွေရမှာမှာ step foundation ရှိမယ် step pro vi ရှိမယ် step pro vi selected cd 6ရှိတယ်အဲ့တော့သူကတော့ကျွန်တော်ပြောရလို့ရှိရင် step pro ဒါဒီရာကိုဒီ presentation ကိုကျွန်တော် update လေးတော့လုပ်ဖို့လိုနေတယ် step pro vi ss6 ဆိုတဲ့နေရာမှာ step pro ဆိုတဲ့ဟာလေးကိုကျွန်တော်ဒီမှာလာပြီးတော့ click နှိပ်ပြီးလိုက်အဲ့တော့ဒါပါတော့ကျွန်တော်အခုကတော့ဖွင့်ထားပြီးသားဆိုတော့အဲ့တော့ user interface စီကျွန်တော်တို့ divide လုပ်မယ်ဆိုလို့ရှင် user interface မှာ step pro ဒီအပိုင်း၅ပိုင်းရှိရယ် project task ရယ် reason file ရယ် head topics ရယ် license configuration step new ရယ်ဆိုပြီးတော့၅ပိုင်းရှိပါတယ်အဲ့တော့ step pro ကျွန်တော်တို့ဖွင့်မယ်ဆိုလို့ရှင် project task ရှိမယ် reason file ရှိမယ် license configuration ရှိမယ် head topic ရှိမယ် step pro ရယ် new ရှိမယ်အဲ့တော့ဒါတွေကတော့ကျွန်တော်ပြောလို့ရှင် internet နဲ့ချိန်တာမှဆိုရင်တော့အမြဲတမ်းတော့ update ဖြစ်နေမှာပေါ့နော်โอเคဒီကျွန်တော်ခဏတော့ပြောနေတဲ့ဟာကိုဆက်သွားအောင်အဲ့တော့အဲ့ဒီအပိုင်း၅ပိုင်းရှိမယ်ခဏတော့ကျွန်တော်ဖွင့်ပြီးတော့ဘယ်နာရနဲ့သွားမှာဆိုတော့ပြခဲ့ပြီဒါကကျွန်တော်တို့1 2 3 4 5အဲ့တော့ reason file နေမှာဆိုရင်တော့အရင်ပြီးခဲ့တဲ့မကြသေးခင်ဖွင့်လာတဲ့ file တွေကိုထိဆုံးမှာဘယ်နှခုရှိတုံးစေ1 2 3 4 5 6ခုသူပြပေးလိမ့်မယ်ဒါတော့ကျွန်တော် project ကဒါပဲ software ဖွင့်ဝင်မှာ project ကျွန်တော်တို့ file အစ်စ်ခေါ်မှာလား file ကိုအစ်စ်ဖွင့်မှာအော်ရှိပြီးသား file ကိုဖွင့်မှာလားတော့ဒါတွေပါပဲ configuration ကတော့ကျွန်တော်တို့ဒီမှာ configuration ချိန်မဲ့ခါကျရင်ကျွန်တော် configuration ကိုသုံးမယ်။နောက်ဒါတွေကတော့တခုချင်းစီသုံးရင်းနဲ့နားလည်လာနိုင်မယ်။အဲ့တော့ license configuration ရှိမယ် head topic ရှိမယ်။နောက်ဆုံးကျွန်တော် stack ရဲ့ step pro ရဲ့နောက်ဆုံးထွက်တဲ့ new sheet ရှိမယ်။အဲ့တော့အဓိကကျွန်တော်တို့ step pro ရဲ့ new sheet ရတော့ထားပါတော့။အဓိကသိရမယ့်အပိုင်းက user interface စတက်တက်လာခြင်းမှာဒီ project test reason file head topic license configuration ဒါတွေကတော့ကျွန်တော်သုံးဝင်သုံးနေရမယ်။အဲ့တော့ step pro မှာကျွန်တော်တို့ project အသေးတခုစနိုင်တယ်ဘယ်လိုစစမလဲဆိုရင် new project ကနေစပြီးခေါ်မယ်အဲ့တော့ project တွေက project ဆိုတဲ့ task area အောက်က new task ဆိုတဲ့ sorry new project ဆိုတဲ့ option ကနေပြီးရွှေ့မယ်เนาะအဲ့တော့ရွှေ့လိုက်တဲ့အခါမှာကျွန်တော်တို့ဒီ new box ကြာလာမယ်ကြာလာတဲ့အခါမှာသူက space frame လား plane လား floor လား truss လားနောက်ပြီး file name ကိုဘယ်နာမှာဘယ်လိုဘာနာမည်နဲ့ save လုပ်မှာလဲဘယ်နေရာမှာ save လုပ်မှာလဲသုံးမဲ့ unit တွေကဘာတွေလဲlash unit ရပါလေ force unit ရပါလေပြီးရင်ကျွန်တော်နောက်တစ်ဆင့်ကိုဆက်သွားမှာအဲ့တော့ next button ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ all ဒီ data တွေအားလုံးကျွန်တော်တို့ခုနကတော့ specify လုပ်ပြီးနှိပ်လိုက်ပြီးသွားပြီဆိုတာနဲ့ next မှာကျွန်တော်တို့ကျွန်တော်ဘယ်ကိုသွားမှာဆိုရင် add beam လား add plate လား solid လားတောင်းဒါတွေတခုချင်းဒီ stat editor နဲ့ဖွင့်ပါလားတောင်းဒါတွေတခုချင်းစီကတော့ဒါသုံးရင်းနဲ့နားလည်လာနိုင်တယ်အဲ့တော့ပြီးရင်ကျွန်တော်တို့ဒီအောင်လေး add bin များသွားပြီးရင်ကျွန်တော်ဒီကနေသွားလိုက်နေ add bin ဆိုပြီးပြီးလို့ရှိရင် finish နဲ့လိုက်ပြီးဆိုလို့ရှိရင် step pro ရဲ့ user interface တွေကိုရောက်လာလိမ့်မယ် Now step pro ရဲ့ user interface ကိုရောက်လာလိမ့်မယ်အဲ့တော့ခုနကတော့လိုမျိုးကျွန်တော်ဒီကနေပြီးတော့ new project ခေါ်လိုက်တယ် new project တွေကကျွန်တော် space frame နဲ့သွားမယ်ဆိုကြပါစို့ကျွန်တော် structure 1ပေါ့နော်ကျွန်တော်က bin twin ကျွန်တော် location နေရာလေးကိုပြလိုက်တယ် step pro ဒါတော့ကိုယ့်အကူကြိုက်တဲ့နေရာမှာထားလို့ရပါတယ်ကိုယ် save လုပ်မဲ့ file နေရာပေါ့ location ကကျွန်တော်တို့ chapter 1.1 ပေါ့နော်အခုလက်ရှိစတဲ့ဟာလေးပေါ့ပြီးရင်ပြလက်မလက်မနဲ့သွားမှာလားပြနဲ့သွားမှာလားမီလီမီတာလားဒက်စီမီတာလားမီတာလားနော်ဒါတွေကိုကိုယ်ရွေးပြီးမယ်ရထားပါတော့ကျွန်တော်အခုလက်ရှိကတော့ foot kilopound နဲ့သွားလိုက်မယ်အဲ့ add bin ဆိုပြီးတော့ finish လုပ်လိုက်ပြီဆိုတာနဲ့ step pro ရဲ့ user interface တွေကိုရောက်လာလိမ့်မယ်အဲ့တော့ user interface ကိုရောက်လာလို့ရှိရင်သိရမယ့်ဟာတွေကိုကျွန်တော်ဒီမှာရှင်းပြသွားမယ်။အဲ့တော့ပထမဆုံးထိပ်ဆုံးမှာတော့ menu bar လာမယ်ဟလား။အဲ့တော့ software တွေတိုင်းမှာဟိုထိပ်ဆုံးမှာတော့ menu bar ရှိမယ်။ပြီးရင်တချို့ software တွေမှာဆိုရင်အပေါ်နားလေးမှာ quick access to bar ဆိုပြီးပါတယ်။ဒါပေမဲ့သူကတော့ပြောရလို့ရှိရင် analyze လုပ်တဲ့ software ဖြစ်တဲ့ဒီကြောင့်ကျွန်တော်နေရာတွေကဟိုပြောလို့ရှိရင်လှလာပပကြီးအရင်ကြီးတော့မဖြစ်ဘူး။ဒါတော့ကျွန်တော်သူကအလှပတွေလုပ်ထားတဲ့ဟာမဟုတ်ဘူး။တကယ်သူဒီကျွန်တော်တို့ရဲ့ဒီ structure analysis လုပ်ဖို့လုပ်ထားတဲ့ software တွေဖြစ်တဲ့ဒီကြောင့် structure analysis လုပ်တဲ့ software တွေရဲ့ပုံမှန်သူကဒီသဘောအရာတိတ်ပြီးတော့လှလာပါပါတော့မြင်ရလိမ့်မှာမဟုတ်
Now, at all, mini bar, she may, mini bar, our mama general, two bar, she may, two bar, mama, two bar, our mama general, watching, the matapti, the kujini, to point her, and automatic, modeling, post processing, street design, concrete design, ram connection, bridge tech, not daddy, the kujini tapti, she may, general modeling, low mess, modeling tap tema, having night. At all, pepe chama, two way, our mama general, watching, no swing, geometry, now daddy, about losing, tapti, babe, pide, the tapti, the kujini, she may, tab di di area ကိုကျွန်တော်ပါလို့ဆိုရင် page area လို့ပြောမယ်ပေပေချမ်းမှာကျွန်တော် slide 2ပါရှိမယ် slide 2ပါမှာသူကဒီမှာအပိုင်းအပိုင်းကြီးပွဲပြီးသားမယ်တကယ်ညာပေချမ်းမှာကျွန်တော်တို့ data area ရှိမယ် data တွေကြီးရင်လုတ်တဲ့အခါမှာဒီနေရာနေပြီးတော့ data တွေကိုထည့်မယ်ဒါကတော့ကျွန်တော်တကယ်လက်ရှိအလုပ်လုပ်မယ့်နေရာ model တွေ analysis လုပ်မယ်နောက် model တွေဆွဲမယ်ဒါတွေလုတ်ဖို့အတွက်ကကျွန်တော်ဟောဒီ main window မှာလုတ်လုပ်မယ်ကဲတော့ကျွန်တော်ဒီမှာဆိုရင် step pro ရဲ့ဒီသူ့မှာ server elements နေနဲ့ဖွဲ့စည်းထားတယ်ဘာလို့လဲဆိုရင်ကျွန်တော်ခုနပြောတဲ့ menu bar တို့ tool bar တို့နောက် site tool bar တို့ tabs တို့ page တို့နောက်ဒါတွေဒါတော့သုံးရင်းနဲ့တခုချင်းစီနားလည်လာပါမယ်ဒါပေမဲ့အချမ်းအပြင်းတော့ဒါလေးတွေဘယ်နေရာကိုဘယ်လိုခေါ်တယ်ဆိုတော့ဟိုဟိုလေးတွေတော့နားလည်ထားအောင်နောက်တစ်ခုက menu bar မှာဆိုလို့ရှိရင်ကျွန်တော်အများကြီးရှိတယ် file တို့ edit တို့ view တို့ tools တို့အဲ့ဒီမှာ file နော် mode တို့ window တို့ help တို့ဆိုပြီးတော့ menu bar ထဲမှာကျွန်တော်တို့ menu တွေနော် tab တွေအများကြီးကျွန်တော်တို့ဒီမှာရှိမယ်ဒါတွေမှာကျွန်တော် file ဆိုလို့ရှိရင် file နဲ့ပတ်သက်တဲ့ဟာတွေ edit ဆိုရင် edit နဲ့ပတ်သက်တဲ့ edit လုပ်ဖို့အတွက်နော်သူ့ရဲ့သက်ဆိုင်ရာ command တွေ tools တွေကိုသူကစုပြီးထားတာဖြစ်တယ်ဒါတော့ software တော်တော်များများသုံးဦးတဲ့လူတွေဆိုရင်နားလည်ပါတယ်နော် AutoCAD လောက်သုံးဦးရင်နော်ဒါလေးတွေကကျွန်တော်တို့အလားတဏန်လေးတူတယ်စင်တယ်ပေါ့အဲ့တော့ file ထဲမှာဆိုရင်ကျွန်တော်ဘာတွေပါမလို့ဆိုလို့ရှိရင် file ထဲမှာရှိတဲ့ option တွေဒီသူတပြင်ကျွန်တော်တို့ဒီ structure တကူကိုအတိတ် create လုပ်ဖို့နောက်ကြည့်ပြီးသား existing model တွေကိုကျွန်တော်ဖွင့်ထားတော့ save လုပ်ထားတော့เนาะ print ထုတ်ထားတော့เนาะဒါတွေတော့ကိုကျွန်တော် file ထဲမှာသွားမယ် edit ထဲမှာဆိုလို့ရှိရင်လည်းဒီတိုင်းပဲ edit နဲ့ပတ်သက်တဲ့เนาะ undo redo copy paste နောက် edit ဒါတွေတွေမဟုတ်ပါဘူးအများကြီးရှိတယ် and so on လို့ပြောထားပါတယ်နောက် view ထဲမှာဆိုလို့ရှိရင်လည်း view နဲ့ပတ်သက်တဲ့เนาะ view နဲ့သက်ဆိုင်တဲ့ view related text တွေဟိုမှာ zoom ဆွဲတာ pan လုပ်တာ pan ဆိုဘယ်ညာကျွန်တော်အပေါ်အောက်ဒီလိုမျိုးတွေသွားတာနောက် color တွေ setting ချိန်တာ font တွေ setting ချိန်တာเนาะဒါတွေပါပါမယ်နော် edit to view လို့တဲ့မှာဆိုရင် option တွေကတခုနဲ့တခုမတူဘူးเนาะနှိပ်လိုက်တာနဲ့ edit ဆိုရင် edit ထဲမှာ picture အခုလက်ရှိပြနေတဲ့ပုံပုံ model structure ကိုtake picture လောက်မှာလား copy picture လားနောက်အပေါ်မှာဆိုရင်ဒါတွေကမှိနေတယ် select မှတ်မထားတဲ့အချိန်မှာဆိုမှိနေတယ်ပေါ့เนาะ copy paste delete เนาะဒါတွေရှိမယ်နောက် view ဆိုရင် view နဲ့သက်ဆိုင်တာတွေရှိမယ်နောက်ကျွန်တော် tools ထဲမှာဆိုရင်ကျွန်တော်ဒီ separate သုံးတဲ့လူတွေများသွားပြင် DIY ဒီ2ဆိုရဲမီနူးပါတဲ့မီနူးကိုတော့ကျွန်တော်တို့မသုံးမဖြစ်သုံးဖို့သုံးရမယ်ဒီမှာကျွန်တော် unit တွေချိန်တာတွေ text တွေထည့်တာတွေနောက်ကျွန်တော်တို့ calculation simple calculation နောက်ရိုးရိုးချင်းချင်းကျွန်တော် calculation တွေကျွန်တော်လုပ်မယ့်အပိုင်းတွေဒါတွေကိုဒီမှာဒီ2ဆိုရဲနေအောက်ပါဒီ2ဆိုရဲဟာမှာတော့ပြောရလို့ရှိရင်တော့အများကြီးပါသုံးရင်းနဲ့ဒါနားလည်လာလိမ့်မယ်အေးကျွန်တော်နောက်သင်ခန်းစာရင်မှာ example တွေ exercise တွေအများကြီးလုပ်ဖို့ရှိတယ် chapter တစ်ခုတစ်ခုအတိုင်းမှာအနည်းဆုံး exercise 6ခုစီလောက်တော့လုပ်ရမယ်နော်โอเคတိဆက်သွားအောင်နော် select ဆိုရဲ menu အောက်မှာဆိုလို့ရှိရင်ကျွန်တော် selection node တွေကို selection မှတ်မယ် member တွေကို selection မှတ်မယ် plate element တွေ selection မှတ်မယ် solid တွေ selection မှတ်မယ်ဆိုရဲ selection နဲ့ပတ်သက်တဲ့နော်သူ့ရဲ့ method တွေရှိမယ်အဲ့ဒီခါတွေဒီကျွန်တော်ရှေ့မှာပြောခဲ့တဲ့ site 2 ပါ bevel chain bevel ဆိုမှရှိ site 2ပါမှာလည်းရှိပါတယ်ဒီကနေပြီး menu ကမသွားချင်ဆိုလဲ site 2ပါနေပြီးတော့သုံးလို့ရယူပြီးတော့သုံးလို့ရတာနော် geometry အောက်မှာဆိုလို့ရှိရင်ဒီကျွန်တော် structure ကို create လုပ်ဖို့ modify လုပ်ဖို့တဲ့ tools တွေအများကြီးရှိတယ်။ဟော geometry မှာရှိတဲ့ tools တွေကိုလည်းဟိုမျက်လုံးထဲမှာဟိုမျက်မှန်းလေးတမ်းမိအောင်ပေါ့လူတစ်ယောက်နဲ့တစ်ယောက်တွေ့ပြီဆိုရင်တစ်ယောက်နဲ့တစ်ယောက်ကိုသူ့အကြောင်းကိုအကြောင်းဘာမှမသိတဲ့ငယ်သူအထဲမှာဘာရှိတယ်သူဘာကြီးလောက်တာလဲဒါလောက်သိအောင်လို့ဝင်ကြည့်တဲ့သဘောပါပဲနော်။နောက် command တွေရှိမယ် command တွေမှာဆိုလို့ရှိရင်တော့ကျွန်တော် support တွေ define လုပ်တာလုပ်တွေ define လုပ်တာ specification တွေ define လုပ်တာနော်ဒါတွေကိုလုပ်လို့ရမယ်နောက်ဒီမှာလည်းကြည့်ထားပါမယ် Now analyze analyze ဘာပါတော့ကျွန်တော် analysis ကို run လဲခါမှာကျွန်တော် run analysis command ဆိုတဲ့ဟာလေး ਨੇ ဒီကနေပြီးစပြီးတော့ run ပြီးတော့ analysis ကိုလုပ်မယ် Now mode ထဲမှာဆိုလို့ရှိရင်လည်းကျွန်တော် option တွေရှိတယ် entity designer piping လား bridge tab pro เนาะ pre processor လားဘာကိုရွေးမှာလဲเนาะသူက module တစ်ခုကနေတစ်ခုဟိုဘက်ဒီဘက်ကို change နေတဲ့ခါမျိုးဒီမှာကျွန်တော်ဒီကနေပြီးသွားမှာအောက်မှာတော့ဒူဘာတွေရှိမယ်ဒူဘာတွေရဲ့လုံဆောင်ပုံတွေကတော့သူ့ရဲ့မျိုးစုံပေါ့အဲ့တော့
ตัวนี้เนี่ยดีอะไรดีโอแม่แม่แต่มีอยู่น่าเลยล่ะที่การอ๋อเสียอะไรดีเสียมาอะไรดีเนี่ยเรียนเปล่าเลยซอฟต์แวร์ที่กูน่าเลยจริงเนี่ยแบบพี่ๆจ้วนจริงเนี่ยแต่ไม่เอาจริงเนี่ยสรุปสิ่งซอฟต์แวร์ที่แกกูเลยทำที่กูดูจะกูบ้าไหมแล้วดูจ้วนจริงมูแต่ไม่เอาบุสรุปสิ่ง ให้ฟังนี่แม่แม่พับบุลูไหมน่าบิลูสิ่งซอฟต์แวร์กูกูพี่ว่าลูสิ่งมีอะไรต้องมีอยู่มีอะไรพูดมีอยู่ต้องนี่ไหมเส้นทางนี่ไหมเจ้าทางนี่ไหมแต่ขาดลีจ้าจะน้องสุ่ย เอ็นี่เดชิมาเรามาอะไรมีเอามีจีนี่เลยอะไรสรุปเช่นแบบนี้เด็กๆแต่จะมาแล้วที่อะไรอ่ะพี่ว่าลูกชิ้นบาบูมีมาเลยมันดีภาษาดีมาเลยมันดีอ่ะประมาณตัวมีมีที่มาหาปารีมาเลยมันดีจะเอาหมดตัวมาเนี่ยตัวเองเพราะว่าตาเด็กๆแต่ชิ้นสิ่งเนี่ยกูเด็กๆโอ้แต่พอเป่าหน้าเลยชิ้นสิ่งเนี่ยเล่าเด้ถ้าที่ด้วยกูว่า โปรเซสซิ่งจีดีไซน์คอนกรีตดีไซน์แรมคอนเนคชั่นบริดจ์แท็กและไอชิบะเนาะเราโมเดลลิ่งโมเดลลิ่งแทบมาสุดเนาะแต่เราที่มาสุดเป็นแบบจะมาไซตูสเนาะไซตูบาชีเนี่ยเป็นแบบสมุดออกมาชีเนี่ยเราเซเลชันทูสีเนาะเซเลชันทูสีเอเดนทูสีเนาะดาวมามาเซเลชันมามาตั้งช้าเอฟเฟนส์ทูสีลีเวทูสีเนาะดาวไอชิบะ โปรเซสซิ่งเนี่ยเป็นแต่ลูกสูรุ่งเนี่ยมาจากนั้นดูที่โปรเซสซิ่งแต่มาสูรุ่งเนี่ยประมาณโน้ตที่พิงเนี่ยแอนิเมชันลงมาลาพิลุ่งเนี่ยรีพอร์ตที่ลงมาลาสวาวไอ้มาสับสับรูมาจากนั้นตัวจะรับดูดีแทบที่อุดว่าแล้วลูกว่าไหมตัวเรียกเส้นไลน์แต่งท่าเลยเอาที่บอกเอาอุดว่าตัวสิ่งยังไงสิ่งนั้นมาเอาเนาะท่าที่จะเอาลูกว่าไหมปุ่งแต่ไหนกูสิ่งท่าจะเปลี่ยนไปเนาะสเต็ปโน้ตพิงวินดูมาสูรุ่งเนี่ย เราดีมากเลยสแนปดีกรีซัดดีนี่ได้ใช่เนี่ยไปนี่บ่เราว่าบางทีสแนปรูมาได้แค่ลูลูได้ไปนู่นดีมาใหม่เนี่ยลูลูออกมาเราตัวรู้กรีลูได้ค่ะมาจันโอเบียร์รูดอปเช้าชินเนี่ยเบียร์รูดอปโอเจเนี่ยเราสแนปกูรอเบียร์รูดอปแพนจีเนี่ยดามูรีหูเราว่าไหมเราเอาดูการมาสรุปที่ไหนหูอย่าไปเอาตัวมาเนาะป่าได้หามูรีดีบ่สแนปแพนเนี่ยสัดดีรีดีบ่เนาะเราดีได้ไอเดียอย่าไปใช้มาชีเดียตัวมาเราจันโอดีได้กินลูลูด้วยหูดีได้ไอเดียเนี่ยตัวมั้ยไม
အဲ့တော့ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာဒီဆက်လုပ်တွေ support တွေ small တွေနေအလုပ်လုပ်တဲ့အခါမှာဒီ main window ကနေပြီးအလုပ်လုပ်ရအောင်เนาะဒီကတော့ခုနကတော့ကျွန်တော်ပြောတဲ့ snap node being of being ဒါ setting ကြီးဒီမှာချိန်လို့ရမယ် data data id ရရှိမယ် node တွေ being ကိုကျွန်တော်ဒီကနေပြီးတော့ data key ရင်လုပ်မယ် အဲ့တော့ဒါဒီ step 2 ရဲ့ဒီ core structure လုံးကိုကျွန်တော်တို့ဒီမှာ analysis လုပ်တဲ့အခါမှာပေါ်ရမယ်ပုံစံလေးတွေပါဖြစ်ပါတယ် အဲ့တော့အဲ့မှာ global coordinate system ဒါပါဆိုရင်ဘယ်ဘက်တောင်မှာဆိုရင် axis တွေရှိတယ်เนาะနောက်ပြီးရင်ကျွန်တော်ဖွင့်ပြီးရှိပြီးသား project တွေဆိုလို့ရှိရင်ဖွင့်လို့ရမယ်ဒီနည်းနဲ့အဲ့တော့ opening ဒီ open project ခုနကတော့ကျွန်တော်ပြောတဲ့ project test area ထဲမှာဒါပါကျွန်တော်တို့ open project ဆိုပြီးတော့ဖွင့်မယ်ဆိုလို့ရှိရင်အရင် share ရက်တွေတုံးရမယ်ဖြစ်ဖြစ်သူများလုပ်ထားတာပဲဖြစ်ဖြစ်ကျွန်တော် project file တွေကိုဒီလိုနည်းနဲ့လာဖွင့်လို့ရမယ် နော် project တကူကို save လုပ်မယ်ဆိုရင် step 2 မှာကျွန်တော်တို့ save as file menu ထဲက save as option ကိုယူပြီးတော့ file တွေကို save လုပ်မယ် unit တွေကို configuration change နေတယ်ဆိုလို့ချင်းသူမှာကတော့အဓိက basic unit system တစ်ခုရှိတယ် english ဖြစ်တဲ့ english imperial နဲ့ mandarin နဲ့တစ်ခုရှိတယ်နော်အဲ့ဒီထဲကကျွန်တော်အခုလက်ရှိဒီဘက်နော်ဘယ်ဘက်ချမ်းမှာညာဘက်ချမ်းမှာကျွန်တော်ပြပေးထားတယ်ဒီထဲမှာ configuration ကိုသွားလိုက်တယ်နောက်အဲ့ဒါဒီလေဘယ်ထဲကနေသွားတော့ဆိုရင်ကျွန်တော်တို့ရဲ့ဒီ test area ကနေပြီးတော့ test area နေပြီးတော့ရှေ့မှာတော့ရေးသလိုပဲကျွန်တော်တို့ project test ဆိုရဲเนาะ test area ရှိတယ်အဲ့ test area ထဲရမှာမှာဒါတွေဒီလုပ်ဖို့အတွက်ကို project test area နဲ့သွားမယ်ဒါအတွက်ဆိုလို့ရှင်ဘယ်ကနေသွားမလို့ဆိုရင် configuration နဲ့သွားမယ် configuration ထဲမှာဒီ unit တွေကိုကျွန်တော်တို့ဒီမှာလာပြီးတော့ matrix လာ english imperial လာဒါကိုယူပြီးလို့ရမယ်အဲ့တော့ keyboard shortcut တွေကတော့ several မှာဒါမသုံးမနေရသုံးရမယ် shortcut တွေပေါ့ အဲ့တော့ဒီမှာကြည့်မြင်ကြည့်လို့ရတယ်ရပါတယ်သူကအမြဲတမ်း shift နဲ့တွဲထားတယ်เนาะ shift ကိုဘယ်ဘက်ချမ်းအောင်အသေးမှတ်ထားလိုက်ပေါ့အဲ့မှာ node number ဆိုရင် n ပေါ့ node point ဆိုရင် k เนาะဒီမှာလည်းသူကသွားထားပေးပါတယ်အဲ့တော့ဒီ shortcut တွေကိုပြောလို့ရှိရင်ကိုယ့်အကူ print လေး ထုတ်ပြီးတော့ကျွန်တော်အခုလက်ရှိသုံးနေတဲ့အထဲမှာအဲခုရှိမှာထားထားတယ်ဆိုရင်လက်ကအလိုလိုမြန်လာပါပါဒါပေမဲ့လက်ရှိလုပ်စပြီးတော့ software တခုအသေးသေးချင်းမှာတော့ shortcut တွေကိုသိအားမကိုးပါနဲ့ဘယ်နှမှာပါရှိတယ်ဆိုတော့သဘောပေါက်အောင်လို့ဒီကျွန်တော်တို့ရဲ့ အခုလက်ရှိကျွန်တော်စတင်နေခြင်းမှာတော့ ဒီ icon လေးတွေကနေပြီးတော့ဒီ command တွေကိုဒီပုံမှာရှိတဲ့2 ပါးတွေကနေပြီးတော့ယူပြီးတော့သုံးပြမယ်။နောက်ပိုင်းကြောင်းချင်းတဲ့အခါကျတော့မှသာလျှင်
Now step rule ရဲ့ အနေ ပြီးတော့ step rule တဲကိုကျွန်တော်တို့ model တစ်ခုကို import လုပ်မယ်ဆိုရင် အဲ့ဒီ model type ဘာတွေ ဖြစ်မှာသိရင် file extension type တွေ 3D DAZ ဖြစ်ရမယ် QSC ASR ဖြစ်မှာလား star time ဖြစ်မှာလား and CIS2 တွေကတော့ အသုံးအများဆုံးဖြစ်တဲ့ အခုလက်ရှိဒီ bin လို့ ခေါ်လာတဲ့ building information modeling ဆိုတဲ့ခင်မှာ CIS2 ဆိုတဲ့ format ကတော့ ဥပမာ တက် class structure လိုဟာမျိုးဆိုရင် CIS2 format ထွက်တယ် revit တို့ now autocad တို့ ကျွန်တော် software bundle ရာ နေထုတ်တဲ့ ကျွန်တော် micro station တို့ ဒီ software တွေကနေပြီးတော့များသောအားဖြင့်ထုံးတဲ့ CIS2 ဒီဘာပါလို့ဆိုရင် only geometry တွေမဟုတ်ဘူး သူဒီ information လို့ပြောတဲ့ property တွေပါလာတယ် attribute တွေပါလာတယ် CIS2 ဒီပုံကြီးတက်တက်လာတာမဟုတ်ပါဘူး အဲ့ဒါကြောင့်မလို့ကျွန်တော်ကတော့ CIS2 ကိုတော့ပို့ပြီးတော့ prefer ဖြစ်တယ် 3D DXF ဆိုတော့သူကတော့ only geometry ပဲလာတယ် data ပါမလာအောင် ဥပမာဆိုရင် DB ကဘယ်လောက် weight လေးတယ်ဘယ်လောက်ဘာ material နဲ့လုပ်တယ်ဘာမှမပါဘူးเนาะအဲ့လိုမျိုးရှိတယ်